အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူးလျှို့ဝှက်စမ်းခြင်းအထံထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ခဲ့ပြီးတော့အားပေးခဲ့ကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း Subscribe Button ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာကြီးကိုပိုက်ရဲ့မုတ်ဆိုးဝတ္ထုဇလန်းတို့လေးသုံးပုဒ်ဖြစ်ပါတယ်ခင်ဗျပထမဆုံးဇလန်းအနေနဲ့မုတ်ဆိုးကောင်းဟုသည်လို့အမိရတဲ့ဝတ္ထုတို့ဇလန်းလေးကိုတင်ဆက်ပေးပါမယ်ခင်ဗျဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်စိမ့်စိမ့်စူစူတောအုပ်တွင်ကျွန်တော်တို့မျက်စိလေလမ်းမှနေကြတာဟာတညအိမ်နှစ်ရက်ခန့်ရှိပြီဖြစ်ပါတယ်ဘလို့ဖြစ်တာလဲဖာတီရဲ့ဒေသခံမုတ်ဆိုးကြီးစောလူကိုမေးလိုက်ရင်နဲ့ကျုံးဆိုပင်အောက်မှာထိုင်လိုက်ပါတယ်။လင်းမြင့်လှိုင်ဟာလည်းကျွန်တော်နဘေးမှာလာပြီးထိုင်ပါတယ်။ငါလည်းဒီတော့မရောက်တာကြာတာရင်မိုးရာသီဖြစ်နေတာရဲ့ကြောင့်ချောင်းနေမြောင်းနေကိုကောင်းကောင်းမမှတ်မိခြင်းဖြစ်နေတယ်ကွာ။ဒီလိုပြောပြီးမုတ်ဆိုးကြီးစောလူကကျွန်တော်တို့နဲ့မထိုင်ဘဲမတ်တရက်လျက်အဝေးကိုလှမ်းကြည့်နေပါတယ်။ဘလို့ကြောင့်ကျွန်တော်တို့တွေဒီလိုဖြစ်နေလဲမသိပါဘူးဗျာ။ဒါကြောင့်ငါဆရာလေးတို့ကိုတောဆောင်နဲ့ပတ်သားဖို့ပြောခဲ့တာပဲ။ဆရာလေးတို့ကအယုံကြည်မရှိဘူးလှုပ်ဆရာမလိုဘူးပြောကလေးကငါထင်တော့ထင်လိုက်တာမုတ်ဆိုးကြီးစောလူပြောသလိုဟုတ်များဟုတ်နေမလားမသိတော်ရင်စပြီးဝင်ခဲ့စဉ်ကတောင်တလဲပင်ကြီးအောက်မှာဝါးဖြင့်လှုပ်ထားတဲ့လေးတိုင်စင်နက်ကွန်းသေးသေးလေးတစ်ခုကိုတွေ့ရပါတယ်တောလေသွားတဲ့ဒူတိုင်းဒီနေရာမှာဥခိုက်ပူဇော်ပြီးမှသွားကြပါတယ်မုတ်ဆိုးကြီးစောလူကထိုကဲ့သို့သတိပေးခဲ့ပေမဲ့ကျွန်တော်နဲ့လင်းမြင့်လှိုင်ဟာအယုံကြည်မရှိကြတာမို့ခေါင်းခါငင်းခဲ့ကြပါတယ်တိုက်ဆိုင်မှုလားတော့မသိမနေ့ကတနေ့ကုန်အမဲလိုက်ပြင်မယ်လေတားကောင်ကိုမတွေ့တော့ပြစ်ခွင့်ကမရပြန်တွေ့တဲ့အခါမှာလဲအလှမ်းကဝေးနေပါသေးတယ်စိတ်မရှိဘဲပြစ်လိုက်တော့လဲလွဲချော်လို့ကြည်သာနေပါတယ်ဒီလိုနဲ့တောထဲမှာတဝဲဝဲလေလေစားလောင်နေခြင်းကြောင့်လဲတောကောင်ကိုတဲကြီးမဲကြီးအာယုံထားပြီးတော့ရှာခဲ့ကြပါတယ်တွေ့သည်မတားကောင်ကိုအလွတ်မပေးလို့ပဲပိုဆိုးတာကတော့တစ်ပင်ထက်ကမြောက်ကောင်ကိုအလွတ်မပေးလို့တဲ့အတွက်တဲကြီးမဲကြီးလိုက်လံတက်ဖြတ်ရာကနေသွားလန်းလာလန်းတို့ကိုသတိမထားကြမိတော့ပဲလမ်းပြောက်တောမှောက်ခဲကြရပါတယ်။ညကခြင်ကိုက်မှက်ကိုက်ခံပြီးအကိုင်းခက်ခက်ဆစ်ဆိတ်ရှိနေတဲ့တစ်ပင်ပေါ်မှာတို့လိုတန်လန်းမဲတက်အိတ်ခဲရပါတယ်။အခုတည်းတိုင်မျက်စိလေလမ်းမှားနေစေဖြစ်ပါတယ်။သွားရင်လာရင်ရေစည်းရေကြီးချောင်းလေးများကိုရောက်ရင်အမောပြေအစာပြေဆိုပြီးတောက်ခဲကြတဲ့ရေကလွဲလို့ကျွန်တော်တို့ရဲ့ဝမ်းပိုက်မှာဘာအစားစာမှမရှိဘဲဖြစ်နေပါတယ်။ဒီကြားရဲကျွန်တော်နဲ့လင်းမြင့်လှိုင်ကလည်းတနေ့တာတော်လေတာပဲဆိုပြီးကြီးစံအနေငယ်မြသာယူခဲ့ကြခြင်းကြောင့်မနေ့ကပြစ်တာရဲ့ဒီနေ့ရဲ့ပေါင်ပြီးကြီးစံတွေကကုန်နေကြပြီဖြစ်ပါတယ်ရိုင်ဖယ်တနက်ကင်နဲ့မုတ်ဆိုးကြီးစောလူထံမှာတော့ကြီးတောင်တောင်ကျန်သေးတယ်လို့သိရပါတယ်ဒါကြောင့်မျောလင်းချက်ကတော့နည်းနည်းရှိနေပါသေးတယ်ဖတ်ဒီမှာကြီးတောင်တောင်ကျန်သေးတာပေါ့ကျွန်တော်ကမုတ်ဆိုးကြီးစောလူကိုလှမ်းပြောက်လိုက်ပါတယ်မုတ်ဆိုးကြီးစောလူကခေါင်းသာနှိမ့်ပြပြီးအဝေးကိုလှမ်းခဲ့ကြည့်ပြီးနားဆွင့်နေပုံပေါ်ပါတယ်တပုတ်ပုတ်နဲ့ခလန်းလန်းကအတန်တဲတဲထွက်ပေါ်လာပါတယ်ဒီအတန်ကိုမုတ်ဆိုးကြီးစောလူနားဆွင့်နေခြင်းပါပဲဖတ်ဒီအဲ့ဒါဘာဖြစ်နိုင်လဲကျွန်တော်ကမိတော့မုတ်ဆိုးကြီးစောလူလဲမျက်စိမျက်နှာပြက်သွားလျက်ကနေမပြောတတ်ဘူးကွာဒီလိုဆိုပြီးသူ့ရဲ့ရိုင်ဖယ်တနက်အတွင်းကလက်ကြံကြီးတစ်ထောင်ကိုထုတ်ပြီးဖင်းတစ်ပြန်ခေါင်းတစ်ပြန်ကြည့်နေတဲ့အတွက်လင်းမြင့်လှိုင်ကတထောင်လေးပဲကျန်တာလားသေချာရဲ့လားဒီလိုမေးလိုက်ပါတယ်โอ้ดีตะด่องหนองมาเตชาเยล่ะจี้หยาดีเด้กว่าดิโลပြောပြီးมาตะแหนအတွင်းကိုအသေးချာကြီးစံပြန်ထည့်ထားလိုက်ပါတယ်ကဲကျွန်တော်တို့ခྱི་ဆက်ကြစို့ဒီလိုဆိုပြီးကျွန်တော်တို့ဟာထုံနေရာလေးကထွက်ခဲ့ကြပြန်ပါတယ်ဒီလိုနဲ့ရှောက်ခဲ့ကြရင်ကံအားလျော်စွာပဲနွယ်ဝင်နေတွဲလောင်းကြနေတဲ့သစ်ပင်တစ်ပင်ပေါ်မှာမြောက်တကောင်ကိုလှမ်းတွေ့ပါတယ်ဖာတီရေမလွဲအောင်ပြင်တော့အလိုပေးလို့မဖြစ်ဘူးကျွန်တော်တို့လည်းဘိုက်တော်စားနေပြီကျွန်တော်ဒီလိုပြောလိုက်တဲ့အတိုင်းချိန်ထားတော့လေပြစ်ခတ်လိုက်ခြင်းမရှိကျွန်တော်နဲ့လင်းမြင့်လှိုင်ကတော့မျောလင်းတကြီးဖြစ်နေပါတယ်ဒါကြောင့်မို့မြောက်ကောင်ကိုကြည့်လိုက်တနက်ကိုချိန်ပြီးမပြက်ပဲရက်နေတဲ့မုတ်ဆိုးကြီးစောလူကိုကြည့်လိုက်နဲ့အားမလို့အားမရဖြစ်မိပါတယ်မုတ်ဆိုးကြီးစောလူဟာတစ်ပင်ထက်ကမြောက်ကောင်ကိုလက်အတွင်းရှိတနက်နဲ့ချိန်ရထားပြီးမယ်သူ့မျက်လုံးတို့ဟာမြောက်ကောင်ထံမှာအာယုံစူးဆိုင်မှုမရှိတစ်ချက်တစ်ချက်ဘေးကူသာဆွေးရီးကြည့်နေပါတယ်ဘာကြောင့်ပါလဲမုတ်ဆိုးကြီးစောလူဟာစိတ်လှုပ်ရှားနေတာလား။သ
ူမှာရှိတဲ့လက်ကြံကြည့်တဲ့တောင်းကလွန်စွာအရေးပါအရာရောက်နေပြီဖြစ်ပါတယ်လွဲချော်လို့မဖြစ်မှန်းလဲသူသိပါတယ်ဒါကြောင့်သူ့ရဲ့မျက်နှာမှာချွေးစည်းတို့ဆို့ထွက်နေပါတယ်ပတ်ဝန်းကျင်တစ်ခွင်းကတော့တိတ်ဆိတ်ငြိမ်သက်နေပါတယ်ပြစ်တော်လေဗျာပြစ်တော်ကျွန်တော်ကမြောက်ကောင်ငြိမ်သက်ပြီးငုတ်တုတ်ထိုင်နေတဲ့အခိုက်မှာသူ့နဲ့အလောတကြီးပြောလိုက်ပါတယ်မုတ်ဆိုးစော်လူကပြစ်မှတ်ငြိမ်သက်နေပေမဲ့လည်းဘာကြောင့်မပြစ်သေးတာပါလဲလို့ကျွန်တော်တွေးမိပါတယ်ဒါကြောင့်လဲသူ့ကိုကျွန်တော်စိတ်ပြတ်မိပါတယ်ဒီလိုရှိစဉ်မှာဝေါင္ကနေကြားဟိန်သံကိုကြားလိုက်ရပြီးဒိန်းကနေတနတ်တန်ဒီလဲမုတ်ဆိုးကြီးစောလူရဲ့တနတ်ကနေထွက်ပေါ်လာပါတယ်ထင်မှန်မထားတဲ့ချောင်းမြောင်လှုပ်ကြံမှုကြီးဖြစ်ပါတယ်နဘေးခြုံပုတ်နွယ်ပင်နောက်ွယ်ကနေကြားကောင်ဟာဒီလိုအတန်ပေးပြီးကျွန်တော်တို့ထံကိုတဟုန်လူပြေးလွှားခုန်အုပ်လာပါတယ်မုတ်ဆိုးကြီးစောလူကကြပြကတိလှဲ့လိုက်ပြီးတော့လက်အတွင်းရှိတနတ်နဲ့ရုပ်ချီးပစ်လိုက်ပါတယ်ဒါကြောင့်လဲကြားကောင်ရဲ့မန်ဖီတန်နဲ့အတူတနတ်တန်ထွက်ပေါ်လာခြင်းဖြစ်ပါတယ်ကြားကောင်ဟာကျွန်တော်တို့ထံကိုရောက်မလာပဲခန့်လန့်လန့်နေရာလောက်မှာမြေပြင်ကိုအယုတ်ကျိုးပြက်ပြီးပုတ်ခနဲကျသွားပါတယ်ဟာတော်ပါသေးရဲ့မုတ်ဆိုးကြီးစောလူဟာတပ်ပြင်းတစ်ချက်မှုတ်ထုတ်လိုက်ပြီးသူ့နဲ့ပြောလိုက်ပါတယ်ဒီနောက်တော့ကြားကောင်တေကြီးရှီယာကိုတွားလိုက်ပါတယ်ငါတို့နားနေကြတော့ဟာတပုတ်ပုတ်ကြားတဲ့အတန်ဟာဒီကောင်အမိပုတ်နေတဲ့အတန်กว่าဆရာလေးတို့ကြောက်မှာဆိုလို့မပြောတာပဲဒါကြောင့်ဒီပံဝန်ချင်းမှာကြားကောင်ရှိနေတာကိုသိလို့ဒီကြည်တောင်ကိုအသက်ဆောင်နေနဲ့ထားရတာပေါ့ဆရာလေးတို့ကမြောက်ကိုပဲပြစ်စီခြင်းညတယ်မုတ်ဆိုးတယောက်ကငါမုတ်ဆိုးပဲဆိုပြီးတားကောင်ကိုကြီးဂယုဆိုင်နေလို့မဖြစ်ဘူးလေအခက်မသိလို့တစ်ချက်မှားရင်တော့မုတ်ဆိုးလေတားကောင်ဖြစ်သွားနိုင်တယ်ဒီလိုမုတ်ဆိုးကြီးစောလူပြောပြတော့ကျွန်တော်နဲ့လင်းမြင့်လှိုင်ဟာတယောက်မျက်နှာတယောက်ကြည့်ပြီးမှင်တက်မိသွားကြရပါတော့တယ်ဟုတ်ကဲ့ပါခင်ဗျမုတ်ဆိုးကောင်ဟူသည်လို့အမိရတဲ့တော်မုံဆိုးဇလန်းတို့လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။နောက်ထပ်ဇလန်းတစ်ပုဒ်ဖြစ်တဲ့စီကံဖောက်ကျူးမုံဆိုးတာလူဆိုတဲ့ဇလန်းလေးကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်ခင်ဗျာ။တားကောင်ကိုခြေရခံလိုက်ရင်မျက်စိလည်းလမ်းမှားခဲ့ကြရမှာညနေဆောင်လေးမှာဖန်းပုတ်ကြီးစခန်းကိုရောက်ခဲ့ကြပါတယ်။ရွာအပြန်လမ်းကဝေးသေးတဲ့အတွက်ထိုစခန်းမှာပဲညအိမ်စခန်းချလိုက်ကြပါတယ်။ထိုညမှာမထင်မှတ်လေပဲตาเยกောင်เนี่ยส่งยาบ่าโดดิญะอหม่องลุတွင်มาวินแล่နေတဲ့นีนีเย่ๆเมียนวงตะซုံยင်းเมียนลုံးนูเย่ตะလုံးเนี่ยตะလုံးอกว่าอวีมีเพียงก็นี่อเมญนูကိုမှန်းကြည့်လိုက်ပြီးจ้ากောင်ဖြည့်ရမယ်လို့ကျွန်တော်ကပြောလိုက်ပါတယ်တိတ်တီးကြတာဗောကိုပိုက်ရေလေအစ်အစ်မှာဒီကောင်ကြီးရဲ့ပုတ်အပ်အပ်ကိုသိင်းရဲ့နတ်ကိုလည်းရလိုက်တယ်လीဒီလိုမျိုးလင်းမြင့်လှိုင်ကပြောပြီးตาကောင်ကိုချိန်ရထားတဲ့တနတ်ပြောင်းကိုမြေဆိုက်လိုက်ပါတယ်ဒါဖြင့်ကျုပ်ပြစ်မယ်ဗျာဒီလိုဆိုပြီးတော့မုတ်ဆိုးတာလူကသူ့လက်အတွင်းရှိတနတ်နဲ့ထိုးချိန်လိုက်တဲ့အတွက်တာလူမလုံနဲ့မလုံနဲ့ကျွန်တော်ကဟန်တားလိုက်ပြင်မယ်လေတနတ်တန်ကဒိန်းငင်းနဲ့ထွက်ပြီးကြားရဲ့အော်တန်လည်းထွက်လာပါတယ်အလိုလေမိုင်လုံးကြည့်တဲ့မုတ်ဆိုးအိတ်နေတဲ့ကြားကိုသွားပုတ်နှိုးလိုက်ခြင်းပြင့်မှန်လွဲသွားပြီလားမသိမှန်ရင်တော့ကောင်းပါရဲ့ကြားကောင်ကတော့ထွက်ပြေးသွားပြီဖြစ်ပါတယ်နောက်တနည်းမနဲ့မှကျွန်တော်တို့နဲ့အတူမုတ်ဆိုးတာလူရှိမနေတော့ပေစောစောစီစီတာလူပဲထွက်သွားတာလည်းမသိဘူးဒါကြောင့်လေညကတားကောင်ရှိရာကိုကျွန်တော်တို့လိုက်သွားပြီးကြည့်ကြပါနဲ့တာလူရဲ့ပြစ်ချက်ဟာတားကောင်ကိုထိမှန်သွားပုံရပါတယ်မြေပြင်မှာတော့သွေးခွက်ကြီးရှိနေပါတယ်တားကောင်ဟာဒဏ်ရာနဲ့ပြေးထွက်သွားပုံဖြစ်ပါတယ်ဟာကိုပိုက်ဒီမှာတာလူခြေရာဗျာဒါဖြင့်ဒဏ်ရာရပြီးပြေးသွားတဲ့ကြားကောင်တော့ကိုတာလူလိုက်သွားတာဖြစ်မယ်ဒုက္ခပါပဲတာလူတော့ကြားကောင်တော့ကိုလိုက်သွားရတယ်လို့ကိုသေးရင်ကိုတူးတလို့ဖြစ်ပြီပေါ့မုတ်ဆိုးတာလူကိုကျွန်တော်မကြိုက်ဘူးစီးမထားတဲ့မုတ်ဆိုးပဲကြက်ငှက်ယုံရှင့်ကလေးတွေကိုလည်းတနက်နဲ့ပြစ်လို့ပြစ်တရဝါနဲ့လက်နဲ့မမြအောင်တက်ဖြတ်တတ်တယ်ရက်ဆက်လွင်ရမကြပြီဘူးလားပြီးတော့ဈီးရှိတဲ့တရဝါလေးတွေတားပေါက်နဲ့မိခင်တရဝါလေးတွေကိုလည်းမညာမတာရမ်းကားပြစ်ခတ်တယ်တစ်တော်တားငှက်တရိษံထိမ့်သိမ့်ရဲ့ဥပဒေကိုလည်းမလိုက်နာဘူးအခုလဲကြည့်လေကြားကောင်ကိုပြစ်တယ်ကြားကောင်ဆိုတာတော့မဟုတ်ဆိုပဲလေမုတ်ဆိုးချင်းစီးမထားဘူးဗျာအဲ့ဒါဒီထားအောင်အခုဟာသူ့အတွက်အန္တရာယ်ရှိတယ်သူ့နောက်လိုက်ကြစို့ဒီလိုနဲ့ကျွန်တော်နဲ့လင်းမြင့်လိုင်ဟာတာလူခြေရာကောက်ပြီးလိုက်သွားကြရပါတယ်ဒီလိုလိုက်ခဲ့ကြရင်ဝါပြိုက်တော်လေးကိုအရောက်မှာတာလူကိုတွေးလိုက်ရပါတယ်တာလူမှတာလူပါပဲသူ့လက်နှစ်ဖက်ဟာပေါင်ရင်းမှဆုနေပြီးမျက်လုံးအစုံကလည်းပြူးထွက်နေပါတယ်မသိမီထိတ်လက်ကြောက်မက်ဖွယ်အန္တရာယ်နဲ့ဂျုံလိုက်ရပုံဖြစ်နေပါတယ်လင်းမြင့်လိုင်ဟာတာလူရဲ့လက်အစုံကိုဖယ်လိုက်ပါတယ်။ပေါင်ရင်းမှာဟတ်တက်꿰နေတဲ့ဒဏ်ရာကိုတွေ့ရပြီးတော့ပုံစံအရသူ့ကိုကြားကောင်ကဒုက္ခပေးခြင်းမဖြစ်နိုင်ပေ
အနာပတ်ဝန်းကျင်မှာကြားကောင်ခြေရာလည်းမတွေ့ဘလူသားရဲ့ကောင်ရဲ့ခြေရာမှလည်းမတွေ့ပဲဖြစ်နေပါတယ်ဒါပေမဲ့လေဂျီကောင်ငယ်ရဲ့ခြေရာလက်လက်ဆက်ဆက်ကိုတော့တွေ့လိုက်ရပါတယ်ဒါဆိုရင်တာလူရဲ့ပေါင်ရင်းမှာတွေ့ရတဲ့ဒဏ်ရာဟာဂျီငယ်ကောင်ပတ်လိုက်ခြင်းဖြစ်ပါလိမ့်မယ်ဂျီဆွေနဲ့ကြားပေါင်ဟတ်တဲဆိုတဲ့စကားရှိတယ်မဟုတ်ပါလားဒီလိုဖြစ်လိမ့်မယ်ကိုပိုက်ရဲ့ဒီမှလာကြည့်ပြဒါဂျီကောင်ငယ်လဲလျောင်းတဲ့နေရာပဲသစ်စိမ်သည်အချမ်းအဆနာလေးတွေလည်းရှိနေတယ်။တာလူကကြားကောင်ချောင်းမြောင်းရင်းလဲလျောင်းနေတဲ့ခြေငယ်နှောင်းကိုရောက်တော့ခြေကောင်လေးကလန့်ဖြန့်ပြီးကြောက်လန့်နေကြကမူယူတို့ပေးပတ်လိုက်တာဖြစ်မယ်။တာလူကလည်းသူ့စိတ်ထဲမှာကြားကောင်ပဲအစွဲရှိနေတော့ဘာမှသတိမပြုမိတော့ဘူးပေါ့။ရုတ်တရက်သူလည်းပဲတိုက်ခိုက်ခံလိုက်ရတော့အထိတ်တလန့်ဖြစ်ပြီးနှလုံးသွေးရက်ပြီးတည်သွားတဲ့ပုံပဲဗျ။ဖြစ်နိုင်တယ်။ခြေပတ်ခံလိုက်ရတဲ့ဒဏ်ရာနဲ့တော့မတည်တော့ဘူး။သူ့မှာနှလုံးရောဂါအခံရှိနေတယ်လေ။မုတ်ဆိုးစီးပေါက်သူတစ္ဆာပေါက်သူကအဘဲတဆိုးရှိပါလိမ့်မနီအရရက်နေပြီးတော့ကြားလို့မှမတော်မုတ်ဆိုးတာလူတယောက်ကြားကြိုက်လို့မသိပဲဂျီပက်လို့တီးခဲ့ရပါပြီမုတ်ဆိုးတာလူလိုလူစားတွေကိုထိလိုက်ရင်ဖြင့်ကြွေကျသွားနိုင်တဲ့တော်တော်နူးညံ့ပျော်ပြောင်းတဲ့လိပ်ပြာလိုသရဝါလေးကတော့အသက်တည်ခံပြီးပြန်ခုခံလိုစိတ်တွေဖြစ်လာမှအသေးချပဲဗျထို့ကဲ့သို့လင်းမြင့်နိုင်ကပြောလာပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစီကံဖောက်တူမုတ်ဆိုးတာလူလိုအမည်ရတဲ့တော်ရင်ဝတ္ထုဇလန်းလေးကတော့ပြီးဆုံးသွားပြီဖြစ်ပါတယ်။နောက်ထပ်တတိယတပုတ်ဖြစ်တဲ့လူစုဒီမာလို့အမည်ရတဲ့တော်ရင်စွန်စားကံဝတ္ထုဇလန်းလေးကိုနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာ။ဘကိုးရိုးမတော်တွင်လင်းမြင့်လှိုင်ကျွန်တော်နဲ့မုတ်ဆိုးကြီးစောလူတို့လင်းစင်ထိုးပြီးတားကောင်စောင့်နေကြပါတယ်။ကျွန်တော်တို့ချောင်းမြောင်းစောင့်ဆိုင်နေတာဟာဟင်းကောင်လို့နန်းနေပြောကြတဲ့ကြားကောင်ပဲဖြစ်ပါတယ်။ထိုကြားကောင်ဟာမီးလောင်ကုန်းရွာတွင်ရှိကျွေးနွားတွေကိုလာရောက်ဒုက္ခပေးလေရှိတဲ့အတွက်တကြီးဦးစာမဏီကအကူအညီတောင်းခံလာလို့ကြားတောင်းချမ်းကိုနှိမ်နှင်းရန်ရောက်လာကြခြင်းဖြစ်ပါတယ်။ဒါကြောင့်မို့မနက်ခင်းကကြားကောင်ဆွဲသွားတဲ့ရွာကနွားကောင်ရဲ့အနီးတင့်မကြီးပင်ပေါ်မှာလင့်စင်ထိုးပြီးတော့ကြားကောင်ပြန်အလာကိုကျွန်တော်တို့စောင့်နေကြခြင်းဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဟာကြားကောင်လာတဲ့လမ်းကိုစောင့်နေရင်အချိန်ကုန်ခဲ့ရပါတယ်။အမောင်တို့ကပို၍နှဆိုင်လာပြီးဖြစ်ပါတယ်။ချင်းနဲ့မှတ်တို့ကအနာမှာလာပြီးတဝီဝီအော်လို့နှောက်ရက်နေတာတော့မှကျွန်တော်တစ်ချက်တစ်ချက်ငိုက်ကြသွားပါတယ်။လင်းမြင့်လှိုင်တဲ့မုတ်ဆိုးကြီးစောလူကလည်းကျွန်တော်ကဲသူပင်ဖြစ်ပါတယ်။ဒီအခိုက်မှာရုတ်တရက်ပဲငှက်ဆိုးကောင်ရဲ့အတန်ဆိုးကြီးကြောင့်မျက်လုံးပြူးကျေလာရပါတယ်။သို့ရှိစဉ်မှာတိရွက်ချောင်းများပေါ်ဖော့ဖော့နေမီလျှောက်လာတဲ့အတန်ကြောင့်နွားတီကောင်ကြီးရှိရာကိုကြည့်လိုက်မိပါတယ်။ဝိုးတဝါတော့ဖြင့်မြင်နေရပါတယ်။ပြပြပြမြင်တော့မရှိဘူး။ကြားကောင်မှဟုတ်မှဟုတ်ပါလိစား။ဒါကြောင့်မို့ကျင်းဆက်နေတဲ့မျက်လုံးတို့ကိုလက်ဖမိုးနဲ့ပုတ်သက်ပြီးအသေးချာပြန်ကြည့်လိုက်ပါရင်ဆရာပိုက်မိထိုးမိထိုးလေးတန်တိုးတိုးနဲ့မုတ်ဆိုးကြီးစောလူကသတိပေးပြောလာတဲ့အတွက်တံမီးဖြင့်လှမ်းထိုးလိုက်ပါရင်မြင်လိုက်ရတဲ့မြင်ကွင်းကြောင့်သုံးယောက်သားအံအားတကြီးဖြစ်ရပါပြီအပအမိုးအသေးတန်ဖြစ်နေလို့လိုက်ခေါ်တာကြည်စမ်းမုတ်ဆိုးစောလူရဲ့သားလေးပါလားရဲတင်လိုက်တာအချိန်အခါမဟုတ်မကြောက်မရွံ့လိုက်လာလေချင်းအမူအသေးတန်ဖြစ်လို့ဆိုပါလားလိုက်တော့ကြတာပေါ့ဒီလိုဆိုပြီးကျွန်တော်ကလင်းစင်ပေါ်မှာထိုင်နေရကနေထရိုက်ရင်းမုတ်ဆိုးကြီးစောလူရဲ့လက်ကိုဆွဲထူလိုက်ပါတယ်မုတ်ဆိုးကြီးစောလူဟာလည်းထလိုက်ပြီးဟန်ပြင်လေပြီးကမှဆက်ခနဲ့ကျွန်တော်ဆွဲထားတဲ့လက်ကိုဖြုတ်ချပြီးသူ့လက်တွင်ရှိတနတ်နဲ့သူ့သားထံကိုလှမ်းချိန်လိုက်ပါတယ်ကျွန်တော်လည်းရင်ထိတ်ပြီးမုတ်ဆိုးကြီးစောလူကိုကြည့်မိပါတယ်သူစိတ်ဖောက်ပြန်သွားပြီလားဖာတီဒါမှလှုပ်တာလေဒီလိုဆိုပြီးသူ့လက်အတွင်းကတနတ်ကိုလှမ်းဆွဲလိုက်ပါတယ်။လင်းမြင့်လှိုင်ဟာကျွန်တော်တို့နှစ်ယောက်ကိုကြည့်ရင်းနဲ့မှင်တက်မိနေပါတယ်။ဆရာပိုက်ဖေဆန်းမှာငါပြစ်မယ်။ပါတီယူနေပြီလားအဲ့ဒါပါတီသားလေ။ပြောပြောဆိုဆိုကျွန်တော်ကသူ့ကိုလှမ်းဆွဲလိုက်ပြီးလင်းစင်အောက်ကိုဆင်းရံပြင်လိုက်တော့ကျွန်တော်နှထင်စီကိုမုတ်ဆိုးကြီးစောလူရဲ့လက်ဝါးကြမ်းကြီးကအချိန်ပြင်းစွာကျလာပါတော့တယ်။ကျွန်တော်လည်းမိုက်ခနဲဖြစ်သွားပြီးပက်လက်လန်လေးချသွားပါတယ်။ဒီနောက်မှမရှိမနှောင်းပါပဲ။တနက်ပြင်းအားနဲ့ပောက်ကွဲတံကိုကြားလိုက်ရပြီးကျွန်တော်လည်းသတိမိလျော့သွားရပါတယ်။ဘလောက်ကြာမေ့လျော့တယ်တော့မသိသတိပြန်ရလာတဲ့အခါမိုးလင်းနေပါပြီ။မုတ်ဆိုးကြီးစောလူကိုမြင်လိုက်ရတော့ညကအဖြစ်ပြက်ကိုသတိရမိပါတယ်။ဖာတီခင်ဗျာလူသက်သမားပဲအတော်မိုက်ရိုင်းနေလူကို့သားကိုကိုပြန်ပြစ်တတ်ရတယ်လို့ဗျာ။ဒီလိုပြောလိုက်တဲ့အခါမှာလင်းမြင့်လှိုင်ကကျွန်တော်ကိုပြုံးပြီးကြည့်နေပါတယ်။ပြီးတော့မှလင်းစင်အောင်ကိုမင်းငေါ်ပြတော့ကျွန်တော်လည်းငုံကြည့်မိပါတယ်။ဟင်နွားတီကောင်ကြီးနားမှာကြားကောင်အတီကြီးပါလားဘလို့ဖြစ်ရတာလဲဗျကျွန်တော်ကမေးလိုက်ပါတယ်။အော်ညကတောချောက်ခံလိုက်ကြရတာလေ
အကိအမြတော့ကလှည့်စားတာကိုမစဉ်းစားမိပဲငါသားကတကယ်လက်ခေါ်တယ်ထင်ပြီးလင်းစင်အောင်ဆင်းရင်တော့ကြားရဲ့အစာဖြစ်သွားပြီပေါ့ငါလည်းပထမတော့ဖိုးခွာလေးလိုက်လာတာပဲလို့ထင်တာနောက်မှစဉ်းစားမိတယ်ငါတို့ဒီနေရာမှာလင်းစင်ထိုးစောင့်နေတာဖိုးခွာကဘယ်လိုလုပ်သိနိုင်မလဲပြီးတော့ဒီလိုတောကြီးမြတ်မဲတဲ့ညနေတကောင်အချိန်မှာကလေးငယ်တယောက်ကလာရဲပါမလားဒါတောလျှောက်ခံနေရတာဖြစ်မယ်ဆိုပြီးယက်တိပြက်ဆုံးဖြတ်ပြစ်လိုက်တာပဲဟေ့ဒီလိုပြောလာတဲ့မုဆူကြီးစောလူကိုအထင်ကြီးလေးစားစွာကြည့်လိုက်မိပါတော့တယ်။ကျောင်းပညာဆိုတာကိုအိမ်မက်ဖျားမမတ်ဘူး။မြို့ပြဆိုတာမရောက်ဘူးပဲ။တောတဲ့တောင်တဲ့မှာသာနေထိုင်ကြီးပြင်းခဲ့ပြီးတော့သားကောင်နေနဲ့နပန်းလုံးနေထိုင်ခဲ့တဲ့မုဆူကြီးဟာလည်းအသိဉာဏ်နဲ့စင်ញင်တုံတရားရှိပါကလားလို့ကျွန်တော်တွေးလိုက်မိပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့မုဆူဝတ္ထုတို့ဇာတ်လမ်းများအပိုင်း1ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အပိုင်းနှစ်ကိုလည်းဆက်လက်ပြီးတော့စောင့်မျှော်အားပေးကြပါဦးလို့မေတ္တာရက်ခံပါရစေခင်ဗျာ။အားပေးနားဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။